อะลุงแม่มิงลาบ่าคิดดูซะเซจูทอเรียลเอ็มมาแล้วกันมาเปลี่ยนในจูโซบ่าเลยอะคุซะเปียวพี่เปียวพี่มากะเนาะบันนามีอีพลิเคชั่นนี่โอ้ต้องพี่พี่รอไวโฟอนิเมชั่นวิดีโอตะคู่อะเมียนต้องพี่โลดในนี้เลยโอ้ซะพี่รอเปียวต่อมาเออบันนามีเนี่ยปะทะลงมาเนาะซะปะทะมาจูทอเรียลวันมาเลยดิบันนามีอีพลิเคชั่นโอ้ต้องพี่เวอต้องพี่โอดิเซเลยโอ้เปียวทาไปซะဖြစ်ပါတယ်အခုကတော့ วิดีโอเล็กๆอ่ะซะซ้อมลงตอนเนี่ยหาเลยกูย่อตามมาป่ะแล้วก็ดาเลยโหไลค์จีพี่รอโกไดเลยตะกูไลค์ลงได้มาဖြစ်ပါတယ်ဒါကြောင့်မလို့ဒီဗီဒီယိုလေးကိုလည်းအဆုံးအထိကြည့်ပေးဖို့လို့အတွက်ဖိတ်ခေါ်ပါတယ်เนาะချူတိုရီယယ်မြန်မာလန်ကွေကိတူဆက်ဆက် အဲ့တော့ကျွန်တော်ဖနမီပလီကေးရှင်းတွေကိုဝင်လိုက်ပြီတိုင်းမှာတွင်ဝင်လိုက်တာနဲ့ဒီမှာတွေ့ရလိမ့်မယ်အားတွေကတော့အရင်တော့လောက်ထားတဲ့ project အဟောင်းလေးတွေပေါ့နော်ဒါဆိုဒီမှာ โอเคနောက်ပြီးတော့ဒါဆိုရင်ဒါထွက်မယ်ဆိုရင်သူက do you want to save your project ဆိုရင်ဒါဘာမှမလုပ်ဟို yes လို့ပေးလိုက်လေရ edit လုပ်ထားရဆိုရင်လည်း yes ပေါ့ဒါဆိုဘာမှမပြင်ထားရတဲ့ no ပေးလိုက်လေရနော်အဲ့လိုမျိုး project အဟောင်းလေးတွေဝင်ပြီးတော့ပြန်ပြီးတော့ edit လုပ်လို့လေရတယ်နော်အဲ့ဒါကတော့အဲ့ဒီမှာဒါအရင်တော့ကျွန်တော်ဒီ Facebook မှာဒီ group နဲ့တင်တဲ့ဖွင့်တော့ဒါလေးတွေပါခုတော့တင်တဲ့မဖွင့်ဘူး တင်နှမ်းမှာရှိတဲ့ဗီဒီယိုတွေအကုန်လုံးကို YouTube channel မှာပဲအလကအကုန်လုံးကိုဒီအခမဲ့ညှို့ပေးတော့မှာဖြစ်တဲ့ကြောင့်မလို့ channel ကိုပဲ subscribe လုပ်ပြီးတော့စောင့်ကြည့်ပေးလို့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်ဒါအရင်လောက်ထားပြီးတော့ export ထုတ်ထားပြီးသားတာ Facebook page ထဲမှာပြင်ကြည့်တဲ့အနေနဲ့တွေ့ပါနေမယ်တင်ထားတဲ့ဗီဒီယိုလေးတွေရှိတယ်။နောက်ဒီမှာဆိုရင်အဲဒါဆိုရင်ဒါစတစ်ကာရဲ့ဒါ Lottie animation ဆိုတဲ့ဟာလေးကိုအသုံးပြီးတော့ဒီမှာစပိန်စီးတဲ့ဟာလေးတွေစိုင်းကယ်စီးတဲ့ဟာလေးကိုလောက်ထား။အဲဒီ animation ကကို idea ရှိရင်ရှိသလိုတေချာအသုံးချထားမယ်ဆိုလို့ရှိရင်တော့အများကြီးကိုဗီဒီယိုတစ်ခုအနေနဲ့မရှင်းဗီဒီယိုတစ်ခုစိတ်ဝင်စားစရာအကောင်းပြုလုပ်လို့ရပါတယ်။ အဲ့တော့ project အဟောင်းလေးတွေအဲ့တော့ကျွန်တော် project အစ်တက်လုပ်မယ်နော်ဒါအပေါ်မှာရှိတာတော့ဒါအရင်တော့မရှိဘူးခုမှထပ်ပြီးတိုးလိုက်တာအရင်တော့က free ပဲလုံးဝ free ပဲခုမှဒီ pro version ဆိုတာတိုးလိုက်တာဘိုင်း pro ဆိုပြီးဝယ်လို့ရတယ်အဲ့တော့ဒီပေါ်မှာ template လေးတွေလည်းတိုးထားတယ်ဒါလေးဝင်ကြည့်ပြီးတော့ template လေးတွေကို edit လုပ်လို့လည်းရတယ်သူပေးထားတဲ့ template လေးနော်ဒါလေးကိုထောက်လိုက်ပြီး edit လုပ်လိုက်လေးရတယ်နော်ဒီမှာလေးထောက်လိုက် download in project ဆိုပြီးအင်တာနက်တော့ဖွင့်ထားတာ နော်ဒါ template ကို download လုပ်ပြီးတော့ကိုယ်စာလေးတွေဖြည့်ပြီးတော့သုံးလို့ရတယ်။ဒီလိုတခုပဲဗီဒီယိုတခုလုပ်လို့ရတယ်။โอเคဒီမှာနော်ဒီမှာဆိုရင်အောက်မှာကြည့်လိုက်ရင်ဒီမှာ scene လေးတွေကအများကြီးပါနော်။စီးတစ်ခုချင်းစီကို display လုပ်ချင်းဒီကနေ play လုပ်ကြည့်ရအောင်။ဒါတော့ template ကို edit လုပ်တဲ့နည်းလေးပါ။ တခါလေး ပြောတော့မယ်။ template ကို edit လုပ်မယ်ဆိုရင်ကိုလုပ်ချင်တဲ့ template ကိုဒီမှာထောက်လိုက်။အဲဒီစာတွေကိုပြောင်းညင်နေဆိုရင်ဒီစာတွေကိုခဲတံလေးကိုနှိပ်လိုက် edit အဲနှိပ်လိုက်ပြီးဒီစာတွေကိုဖြတ်ပြီးတော့ကိုကမြန်မာလိုရေးမယ်ဆိုတော့မြန်မာလိုပဲရေးလိုက်မယ်။ အဲ့လိုထည့်မယ်ဆိုရင် insert ကိုနှိပ်လိုက်မယ်ပြီးတော့ဒီမှာ site ပေါ့နော်အဲ့ဒါ site ကိုလွှဲလောက်လိုက်မယ်
နေရာလဲကိုကြိုက်တဲ့နေရာရွှေ့လို့ရတယ်စာရဲ့ font ကိုဒီမှာပြောင်းလို့ရတယ်နော်ဒီလိုလုပ်လိုက်ရင်ဟိုဘက်ဒီဘက်စာရဲ့ font ကိုနေရာလေးပြောင်းလိုက်မယ်ဒါလေးပြောင်းလိုက်ပြီးရင်ဒီအောက်က star ပုံနော်ဒီလျှက်စီးပုံလေးကိုနှိပ်လိုက်လို့ရှင်ဒါ ကိုက layer နဲ့ရေးခြင်းနေဆိုရင် default animation ကိုပဲပေးထားမှာเนาะအရင်ဗီဒီယိုမှာလည်းပြောထားတယ်ဘာမှမပေးရင်လည်းသူ့လို့ default animation သွားမှာပဲအဲ့တော့ default animation ပုံပဲနဲ့ဒီဟာတွေသုံးမယ်ဆိုရင်တော့ဒါ bounce in လို့ fade in လို့နော်သူပြောထားတဲ့ဟာတွေဒါတွေသုံးလို့ရတယ်အဲ့တော့ default animation ပေးလိုက်မယ် layer နဲ့ပဲပေးလိုက်မယ်နော်အဲ့ဒါပြီးရင်သူ့ရဲ့ duration ကြာတဲ့ချိန်က 20 စက္ကန့်ပဲဆိုတော့ 30 စက္ကန့်လောက် 40 စက္ကန့်လောက်ပေးလိုက်မယ်ပြီးရင်ဒီဘက်ကကိုစိတ်ကြိုက်ပြီးသွားပြီဆိုရင်ဒီ မန်ဂျီလေးကိုနှိပ်ပြီး save လုပ်လိုက်မယ်ပြီးရင် let let လေးကိုကိုကျတဲ့ level လေးယူလိုက်မယ်ဒီအဲ့စင်းကိုပဲပြန်ပြီးတော့သူ့အာမှာရှိတဲ့မြားလေးကိုနှိပ်ပြီးတော့အဲ့စင်းလေးကိုပဲ play ကြည့်မယ်โอเคဒါဆိုရင်တော့တော်တော်လေးကိုကောင်းသွားပြီအဲ့စင်းမှာပဲ voice over လေးထည့်ခြင်းနဲ့ဆိုရင်ဒီ music လေးကိုနှိပ်ပြီးတော့ ဒီ music လေးကိုနှိပ်လို့ရတယ်ဒီမှာ voice over နှိပ်ခြင်းမယ်သူကတော့အရင် video မှာပြောထားပြီးတယ်လို့ပဲ 1 2 3 4 ဆိုပြီးတော့ပါမှာမဟုတ်ဘူးအဲ 1 အတိုင်းပါမှာမဟုတ်ဘူးတစ်ခါလေးတိုင်းပြီးတော့ ready လောက်အောင်အဲ့တော့နှိပ်ခြင်းမယ် music ကိုနှိပ်လိုက်ရင် 2 မျိုးရှိတယ် music track နဲ့ voice over နဲ့နော် music track ရဲ့ voice over ရဲ့ voice over လေးပြောလိုက်အောင်အောင်မြင်ဖို့အတွက်ကြံဉာဏ်ကောင်းလေးရှိဖို့လိုအပ်ပါတယ် ညနာထောင်ခြင်းမယ် ကောင်းလေးရှိဖို့လိုအပ်ပါတယ်ကြိုက်သွားပြီဆိုလို့ရှိရင်ကျွန်တော်ကညာလေးကိုနှိပ်ပြီးတော့ဆေးလိုက်မယ်အဲ့ဒါဆိုဒါဆိုရင် slide တစ်ချက်ရသွားပြီဒါပြင် slide 2 ဒီ slide 2 ကိုမကြိုက်ဘူးဆိုရင်ကိုမသုံးချင်ဘူးဆိုရင်ဖြတ်လိုက်မယ် delete yes ဒါလေးကိုလည်းဖြတ်လိုက်မယ်အဲ့တော့ကိုကြိုက်သလိုအဲဒီမှာညာလေးကိုပြင်နေတယ် ဒီ slide ကိုလည်းကြိုက်သွားပြီအဲ့ဒါလေးကိုပြင်မယ်ပြင်မယ်ဆိုတော့အခဲတန်းပုံလေးကိုနှိပ်ပြီးတော့အက်ဒစ်လုပ်မယ်ဒီစာလေးကိုဖြတ်ပြီးတော့ကိုစာလေးထည့်မယ်အတူရဲ့ template လေးကိုလုပ်တဲ့နေပေါ့နော်လွယ်တကူပဲသူ template လေးကိုသူ့အိုင်ဒီယာကိုကိုယ့်အိုင်ဒီယာနဲ့ပေါင်းပြီးတော့ရွေးဆက်ပြီးအက်ဒစ်လုပ်တဲ့နေပါအဲ့ animation video လေး video maker တွေတော်များများမှာအဲ့လိုတော့တရားကြီးပါပဲအဲ့ကျွန်တော် channel ထဲမှာဆိုရင်လည်း video animation လုပ်နေတွေ video editor လုပ်နေတွေမှာဆိုရင်တချို့ဟာတွေကများသောအားဖြင့်သူမှာ template ကနေသုံးပါလား brand ကနေစလုပ်ပါလားအဲ့လိုမျိုးလေးကြည့်ပါဖို photo မှာဆိုလည်းအဲ့လိုပဲ canvas ဆိုရင်လည်း brand ကနေစလုပ်ပါလားသူရဲ့ ready image တွေကနေပြင်ပြီးလုပ်ပါလားအဲ့ဒါအများအားအဲ့လိုမျိုးလေးကြည့်ပဲပါပါတယ်အဲ့ဒါကတော့ template ကနေစပြီးလုပ်တဲ့နည်းလေးပါအဲ့ဒါဒီမှာပြောင်းရေးလိုက်မယ်ဉာဏ်စက် ओके တခုထည့်လိုက်မယ်အဲ့တော့ဒါ20စက္ကန့်လောက်ပဲထားလိုက်မယ်ဒီပျက်စီးပုံလေးကိုနှိပ်လိုက်မယ် default animation နဲ့ပဲထားလိုက်မယ် မန်ချီလေးကိုနှိပ်ပြီးတော့ဆေးလိုက်မယ်ပြီးရင် လက်ကို လက်လေးကိုယူလိုက်မယ် ओके နောက်တစ် test ခုထပ်ထည့်ရင်ဒီမှာ အဲ့တော့ဒီမှာ ရောင်လေးကိုပြောင်းခြင်းနဲ့ site ကိုလူတွေတိုးလျှော့ လုပ်လိုက်မယ် 30 စက္ကန့်လောက်ထားလိုက်မယ် ရပြီ လက်ကိုလည်း ဒီအရင် လက် ပဲထားလိုက်မယ် ပြီးရင် နောက် test ခုထပ်ထည့်မယ် ဒီမှာတစ်ခုနဲ့တစ်ခုကြားထဲမှာဆိုတော့ဒီလေးလေးနဲ့ခံမရရမယ်ဒီလေး 1 second လောက်ခံရမယ် 2 second ပဲတန်းခံလို့ရတယ်ဒီမှာ 2 second ခံနိုင်မယ်ဒီမှာ 3 second လောက်လိုက်မယ် okay အဲ့ဒီဟာလေးကို play ကြည့်မယ်
ဒီလေးခံနေတော့နည်းနည်းလေးโอเคအဲ့တော့ဒီမှာလည်း voice over လေးထည့်ပြောမယ်ဆိုရင်ဆန်လေးကိုနှိပ်လိုက်မယ်အရင်ဟာလေးကိုသူကပြန်ပြီးထည့်မှလားဆိုမေးနေတယ်အရင်ဟာကိုမထည့်ဘူးမသိပြန်စမယ်အော် why also why so ပါကြတူတခုချင်းစီပြောလို့မရဘူး slide နော် slide အကုန်လုံးပြီးတော့မှပဲပြောတာပိုကောင်းတယ်ကိုယူအစားဆုံးပြောမှပြောတာပိုကောင်းတယ်နော်အဲ့ဒါဒါလေးကိုဖြတ်လိုက်မယ်နောက်ပါ slide လေးရှိသေးတယ်ဒါလေးတုံးလို့ရတယ်တိတ်မကြိုက်ဘူးကိုနဲ့မဆိုင်ဘူးဆိုဖြတ်ပလိုက်မယ်တော့သူပေးထားတဲ့အောက်ကစင်းနေဘလို့တွေကကိုမကြိုက်တဲ့ဟာလေးဆိုရင်ဖြတ်ပြလို့ရတယ်ကိုသုံးမယ်ဆိုရင် edit လုပ်လို့ရတယ်အဲဒါတော့နမူနာလေးပဲပြမှာမလို့အဆုံးထိတော့ကိုကြိုက်တယ်လို့ကို idea ရှင်ရှိတယ်လို့သူပေးထားတဲ့ frame တိုင်းလုပ်လို့ရပါတယ်အဲခုတော့ဒီ video လေးနှစ်ခုပဲ display လုပ်ကြည့်လိုက်မယ်အဲ့တော့ဒီမှာစာလေးတစ်ချောင်းထည့်လိုက်မယ်ထည့်မယ်ဆိုရင်အပြန်ထွက်သွားတယ်နော်ထွက်လာတဲ့စာလေးထည့်မယ်ဆိုရင် test ကိုနှိပ်မယ ပြန်ပြင်းရဲ့ခန်းလေးကိုနေပြီးတော့ကြံလေးကိုတိုးလျှော်လေးတော့နေလောက်အောင်မယ်ကိုနေနေရရင်ကန့်အောင်လေနော်ဖောင်းလေးတိုးလျှော်လေးလောက်အောင်မယ်အဲ့ဆိုရင်ပြန်ပလေးကြည့်လိုက်မယ်အဲ့တော့ဒီဗီဒီယိုလေးကတော့ဒါတော့ကနေမီကိုအသုံးပြုပြီးတော့ကနေမီရဲ့ template လေးကိုအသုံးပြုပြီးဗီဒီယိုတစ်ခုပြုလုပ်နေနေပါပဲအဲပထမတော့ဗီဒီယိုနှစ်ခုပဲလုပ်လို့ပြောထားတာဒါပေမဲ့ကြာတော့မှဆိုးရတဲ့အကြောင်းမို့နောက်ထပ်ဗီဒီယိုတစ်ခုကြာရင်အစ်စ်ကနေစပြီးတော့ဒီဗီဒီယိုတစ်ခုအစားဆုံးတိစောက်တဲ့ဟာလေးကိုဗီဒီယိုတစ်ခုထပ်ပြီးတော့ဗီဒီယိုတစ်ခုလုပ်ပေးတော့ပါမယ်အခုအချိန်လေးရမ်းကြာသွားရင်လည်းဗီဒီယိုကြည့်ရင်လည်းအဲတခြားလုပ်တွေလုပ်ချင်တာနဲ့ဆိုတော့အချိန်အဆုံးထိအောင်မကြည့်ဖြစ်ဘူးဆိုရင်အကျိုးမရှိဘူးဆိုးရတဲ့အကြောင်းမို့လို့ဗီဒီယိုကိုအရင်အရှိန်မလုပ်တာဖြစ်ပါတယ်နောက်ဗီဒီယိုကြာရင်တော့ဒီကနေမျိုးအသုံးပြုပြီးတော့ blend အနေစပြီးသုံးတဲ့ဟာတွေပါဒါကတော့သူပေးထားတဲ့ template လေးတွေကိုယူပြီးတော့ကိုလိုချင်တာလေးထည့်ခြင်းဒါအဆင်ပြေတယ်ဆိုတာလေးကိုပြတော့ဒါလေးကိုကြည့်ခြင်းအပြင်အဲဒါအများကြီး idea တွေရပြီးတော့ photo video လေးအများကြီးလုပ်သွားနိုင်မယ်လို့ယုံကြည်ပါတယ်အဲတော့ဒီ video လေးကိုကြည့်ရှုပြီးတော့ကြိုက်နေတဲ့ဆိုရင် like and share လေးလုပ်ပေးပြီးတော့ subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့နဲ့အမေဝင်ရောက်လေးလာပေးဖို့လို့တော့ကိုဖိတ်ခေါ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်
ကိုယ့်ရဲ့ဗီဒီယိုတွေကိုယ့်ရဲ့ဒီမားကတ်တင်းအတွက်လုပ်ငန်းကြော်ညာဗီဒီယိုတွေအလုပ်ငန်းမှာတင်ပြခြင်းနဲ့ပရီဇန်တေးရှင်းဗီဒီယိုတွေသင်ကြားရေးမှာကိုယ်သင်ကြားကျောင်းသားတွေသင်တန်းသားတွေအစီအမံဆောင်သင်ကြားခြင်းနဲ့ဗီဒီယိုတွေကိုပြုလုပ်နေမရှိတခုအများဆုံးပြုလုပ်နေလေဦးဒီပင်နယ်မီလေးနဲ့ဖုန်းတစ်လုံးနဲ့တောင်းလိုက်ဟိုအိုင်ဒီယာရှင်းရှိသလိုဒါပြုလုပ်လို့ရအောင်ဆ
di share button ni nai dai yin di ma name pay lai me di ma so yin template so pi yo pay lai me pi yin make movie so ba le ko pay lai yin da so yin rendering pi twa la ne ko ye phone ne ma video de ko ya ba pi lo a ko lo chin ne a da youtube ma ba tin ne facebook ma ba tin tin a tu mya le shi ko ba nan pi yo ba po ko lo song pi lo lo ya le so la le ko ပြောကြရင်လည်းဒီဗီဒီယိုလေးကိုသုံးသပ်လိုက်ပါပြီအားလုံးကိုဒီပဲကျေးဇူးတင်ရှိပါတယ်